အားလုံးကိုမင်္ဂလာပါ Kantkaw Knowledge Sharing Channel ကနေပြီးတော့ထပ်မံပြီးကြိုဆိုလိုက်ပါတယ်ဒီနေ့ဗီဒီယိုမှာတော့ OpenAI ကတီထွင်လိုက်တဲ့ AI နည်းပညာသုံး Chat GPT အကြောင်းအရာတွေကမှဒီ Chat GPT ကိုဘယ်လိုနေရာတွေမှာဘယ်လိုအသုံးပြုနိုင်ပါသလဲလို့မေးမြန်းနေကြတဲ့မိတ်ဆွေတွေအတွက်ကိုများစွာအသုံးပြုလို့ရတဲ့အချက်လက်တွေထဲကနေပြီးတော့15ချက်ကိုထုတ်လုပ်ပြီးတော့တင်ပြပေးသွားမှာဖြစ်ပါတယ်အရန်သုံးဝင်လာတဲ့ Chat GPT ကိုဘယ်လိုနေရာတွေမှာသုံးနိုင်ပါသလဲဥပမာအချက်15ချက်နဲ့တင်ပြပေးသွားပါမယ်နံပါတ်1 Research Assistant သုတေသနလုပ်ငန်းများအတွက်အကူအညီအဲ့တော့ဒီရဲ့သုတေသန project များအတွက်သက်ဆိုင်တဲ့အချက်လက်တွေအရင်းမြစ်တွေကိုရှာဖွေစုဆောင်းနိုင်ရမှာအသုံးကျနိုင်ပါတယ်သက်ဆိုင်ရာသိရှိစာတမ်းများအတွက်အထောက်အထားများကိန်းဂဏန်းများနောက်တစ်ခါအဖြစ်အပျက်များအားလုံးကို Chat GPT မေးမြန်းပြီးတော့ရင်အထောက်အထားရယူနိုင်ပါတယ်နံပါတ်2 Homework Help အိမ်စာအတွက်အကူအညီအဲ့တော့ဘာသာရေးအသီးသီးရှိပညာရေးဆိုင်ရာအခက်အခဲများမိကွန်းများကိုမသိရင်မရှင်းလင်းရင်ရှင်းလင်းပေးပါတယ်ဖြေချပေးပါတယ်အဲ့တော့မတွက်တတ်ဘူးဆိုရင်လည်းပု္ပ္ပစာတွေကိုတွက်ချက်ပြီးတော့အဖြေပါရအောင်လုပ်ပေးပါတယ်ဒီလိုမေးမြန်းမှာအသုံးပြုပါတယ်နံပါတ်3 context summarization အကြောင်းအရာများကိုအနှစ်ချုပ်ပေးခြင်းအတူချုပ်ပေးခြင်းဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ရှင်းလင်းရတဲ့ဆောင်းပါးတွေ website တွေစာရွက်စာတမ်းတွေဝတ္ထုတွေစတဲ့ရှင်းလင်းချက်တွေကိုအတူချုပ်အနှစ်ချုပ်စုစည်းတင်ပြပေးနိုင်ပါတယ်ပေးခိုင်းရင်တော့လုပ်ပေးပါတယ်အဲ့တော့ကျွန်တော်ဒီအရှိကြီးတွေကို10ချောင်းလား15ချောင်းလားဒါမှမဟုတ်တစ်မျက်နှာလားဒါမှမဟုတ်စာလုံး1000လား900လားဒါမှမဟုတ်အလုံး100လားစသဖြင့်ပေါ့နော်လို့ဒီလိုချုပ်ခိုင်းလို့ရပါတယ်ပြီးတော့တခါလေးကျရင် YouTube အရှိကြီးတနားရီစာလောက်ကိုကျွန်တော်တို့အရှိကြီးဘာအကြောင်းအရာပြောမှမသိဘူးအတူချုပ်ပဲသိချင်တယ်9မိနစ်စာပဲသိချင်တယ်ဆိုရင်လည်းဒီ YouTube အကြောင်းအရာကို9မိနစ်အတိုင်းအတူချုပ်ပြီးတော့သူအကြောင်းအရာအသေးစိတ်ကို9မိနစ်စာဖော်ပြပေးပါလိမ့်မယ် YouTube တို့ website တို့ရဲ့အဲ့ဒီ link ကို copy လုပ်ပြီးတော့ prompt ရမယ့်အကွက်ထဲမှာရိုက်ပြီးတော့အတူချုပ်ပေးပါလိုအပ်တဲ့လောက်ချုပ်ပြီးရေးပေးပါလို့ prompt အကွက်ထဲရိုက်ထည့်ပေးလိုက်ရင်အဲ့ဒီအတိုင်းဒီ Chat GPT ကအဖြေထုတ်ပြီးတော့ရေးပြဖော်ပြပေးပါလိမ့်မယ်နံပါတ်4 language learning ဘာသာစကားလေ့လာသင်ယူခြင်းအဲ့တော့စကားအပြန်လာပြောဆိုခြင်းဘာသာစကားများကိုပြန်ဆိုပေးခြင်းရှင်းပြပေးခြင်းဘာသာစကားများလေ့ကျင့်ပြောဆိုခြင်းစတဲ့အကြောင်းအရာများစွာကိုကူညီပြီးတော့ဖြည့်ရှင်းပေးနိုင်ပါတယ်နံပါတ်5 writing prompts စာရေးသားပေးခြင်းအဲ့တော့ဇာတ်လမ်းတွေစာစီစာကုန်းတွေပုံမြင်တဲ့ဝတ္ထုတွေကိုပေးထားချက်နဲ့အညီလို့ရေးသားပေးနိုင်ပါတယ်အဲ့တော့ journal တွေဆောင်းပါးတွေအတွင်းဖြစ်ဆွဲရေးသားပေးတဲ့နေရာမှာလည်းအသုံးပြုနိုင်ပါတယ်ဒီထွင်စမ်းသစ်တဲ့ရေးသားချက်တွေလည်းရေးပေးနိုင်ပါသေးတယ်အဲ့တော့ကြပြာနဲ့သချင်းတွေကိုလည်းပဲဆက်ပေးနိုင်ပါသေးတယ်အဲ့တော့ကိုကတော့ဆက်ချင်တဲ့အကြောင်းအရာကိုထည့်သွင်းဖော်ပြပြီးတော့လိုပါတယ်ဒါဆိုရင်ကြပြာရောသချင်းရောအမခမ်းပွဲတစ်ခုနဲ့တစ်ခုမထပ်အောင်ရေးပေးနိုင်ပါတယ်နံပါတ်6 professional advice professional ကြအကြံဉာဏ်များကိုရယူနိုင်ပါတယ်အဲ့တော့အသက်မွေးဝမ်းကြောင်းရွေးချယ်မှုဆိုင်ရာတွေအင်တာဗျူးများအတွက်ပြင်ဆင်မှုဆိုင်ရာတွေမှာအကြံဉာဏ်ရယူနိုင်ပါတယ်နောက်တစ်ခါလုပ်ငန်းခွင်စိန်ခေါ်မှုတွေအတွက်လည်းပဲလမ်းညွှန်မှုကိုရယူနိုင်ပါတယ်နံပါတ်9 coding support coding ဘိုင်းဆိုင်ရာပံ့ပိုးမှုအဲ့တော့ program ရေးသားမှာအသုံးပြုကြတဲ့ coding ရေးခြင်းဆိုင်ရာပြဿနာများကိုဖြေရှင်းရန်ပြီးတော့ကုန်းနဲ့ပတ်သက်တဲ့အကြံပြုချက်များကိုရယူရန်ပြီးတော့ရင် programming နဲ့အယူအဆများကိုပုံမပြီးတော့သိနာလေစေခြင်းဖြင့် programming ကိုပုံမနားလည်စေပါတယ်နောက်ပြဿနာများကိုဖြေရှင်းရမှာလည်းများစွာအထောက်အကူရနိုင်ပါတယ်မပြေလည်တဲ့ coding ပြဿနာကိုလည်းပဲဖြေရှင်းခိုင်းနိုင်ပါသေးတယ်နံပါတ်8 recipe idea ချက်ပြုတ်နည်း idea များချက်ပြုတ်နည်းပေါင်းများစွာနဲ့အနည်းအသစ်များပြီးတော့ချက်ပြုတ်မှာပါဝင်ပစ္စည်းများအကြောင်းနောက်ကအစားထိုးမှုတွေပြီးတော့ချက်ပြုတ်နည်းပေါင်းများစွာကိုရှာဖွေလေ့လာနိုင်တယ်လို့မေးမြန်းနိုင်ပါတယ်သူအသေးစိတ်ဖော်ပြပေးမှာဖြစ်ပါတယ်နံပါတ်9 health information အဲ့တော့ကျန်းမာရေးဆိုင်ရာသတင်းအချက်အလက်များအဲ့တော့အထွေထွေကျန်းမာရေးဆိုင်ရာသတင်းအချက်အလက်များရှင်းလင်းဖော်ပြချက်တွေစိတ်ပညာဆိုင်ရာအသုံးအနှုန်းခေါ်ဝေါ်တွေပြီးတော့ကျန်းမာရေးဆိုင်ရာလူနေမှုဘဝပုံစံများကိုပါမေးမြန်းပြီးတော့အကြံဉာဏ်များကိုရယူနိုင်ပါတယ်ဒီ Chat GPT ကနေပြီးတော့နံပါတ်10 travel recommendations ခရီးသွားအကြံပြုချက်များအဲ့တော့သွားလို့တဲ့ခရီးနေရာဒေသရဲ့ activity နဲ့အနေအထားတွေအကြံပြုချက်တွေ
ခရီးစဉ်လာရလမ်းကြောင်းအသေးစိတ်ကိုမေးမြန်းပြီးတော့အကြံပြုချက်တွေရယူနိုင်ပါတယ်ဗဟုသုတများကိုလည်းကြိုတင်ပြီးတော့သိရှိနိုင်ပါတယ်နံပါတ်7 mindfulness and relaxation စိတ်တည်ငြိမ်မှုနဲ့စိတ်အပန်းဖြေခြင်းဖြစ်ပါတယ်အဲ့တော့တရားထိုင်တဲ့ယောဂကျင့်စဉ်များစိတ်တည်ငြိမ်အေးချမ်းရာကျင့်စဉ်များပြီးတော့စိတ်ပန်းဖြေရာနည်းလမ်းများကိုထွက်ပေါက်များကိုအကြံပြုပေးနိုင်ပါတယ်မေးမြန်းနိုင်ပါတယ်နံပါတ်7 gaming strategy အဲ့တော့ game စားနည်းဗျူဟာများအဲ့တော့ video game များ tablet game များအတွက်အကြံပြုချက်များအရေးအမြတ်သတင်းအချက်အလက်များနည်းဗျူဟာများကိုလည်းရယူမေးမြန်းနိုင်ပါတယ်နံပါတ်7 event planning အဲ့တော့ပြပွဲပြိုင်ပွဲအခင်းကျင်းများအဲ့တော့ပါတီပွဲတွေပွဲလမ်းသဘင်အပြင်ဆင်တွေအခင်းကျင်းတွေပြီးတော့ဧည့်သည်ဆင်ပြုစုပုံတွေနောက်ပွဲတို့ရဲ့ဆိုင်တဲ့လှုပ်ရှားမှုတွေနောက်တစ်ခါအချက်အလက်အခင်းကျင်းတွေကိုအကြံဉာဏ်များကိုရယူနိုင်ပါတယ်မေးမြန်းနိုင်ပါတယ်အကြံဉာဏ်ရယူပြီးတော့မိမိဟာမေးမြန်းပြီးတော့လိုအပ်တယ်လို့ကိုယ့်ရဲ့ပွဲလမ်းသဘင်ကိုစီကားအောင်ဖန်တီးနိုင်ပါတယ်နံပါတ်14 tech support ဤပညာဆိုင်ရာပံ့ပိုးမှုဤပညာဆိုင်ရာပြဿနာများမေးမြန်းခြင်း software ဆိုင်ရာများရှင်းပြပြီးအသုံးပြုနည်းမေးမြန်းခြင်းအကူအညီရယူနိုင်ခြင်းတွေပြုလုပ်နိုင်ပါသေးတယ်နံပါတ်15 book and movie suggestion စာအုပ်နဲ့ရုပ်ရှင်အညွှန်းနဲ့အကြံပြုချက်ဖြစ်ပါတယ်အဲ့တော့သင်စိတ်ကြိုက်စိတ်ဝင်စားမှုပေါ်အခြေခံမူတည်ပြီးတော့စာအုပ်စာတမ်းဝတ္ထုရုပ်ရှင်ဇာတ်ကား serial များအကြောင်းတွေကိုမေးမြန်းနိုင်ပါတယ်စုံစမ်းနိုင်ပါတယ်အကြံပေးခိုင်းနိုင်ပါတယ်ဥပမာဖြင့်ဘယ်ရုပ်ရှင်ကြည့်လို့ကောင်းမလဲဘယ်ဇာတ်လမ်းကဘယ်လိုမျိုးလဲနောက်တစ်ခါဘယ်ဇာတ်ကားမျိုးကြည့်တင်လဲဘယ်ဇာတ်ကားက top 10မှာလဲနောက်တစ်ခါဘယ်စာအုပ်အယောင်ရဆုံးလဲဒုတိယကမ္ဘာစစ်အကြောင်းအခြေခံတဲ့အချစ်ဇာတ်လမ်းဝတ္ထုဖတ်ချင်ဘယ်စာအုပ်မျိုးဖတ်ရမလဲစသဖြင့်မေးမြန်းစုံစမ်းနိုင်ပါတယ်ဟုတ်ကဲ့ပါဒါတွေကတော့ Chat GPT ကိုအသုံးပြုပြီးတော့မင်းနိုင်တဲ့အကြောင်းအရာများစွာတွေကမှအချက်15ချက်ကိုအနှစ်ချုပ်ပြီးဖော်ပြပေးထားတာပဲဖြစ်ပါတယ်အဲ့တော့မိမိဉာဏ်ရှိသလို Chat GPT ကိုအသုံးပြုနိုင်ကြောင်းနဲ့တချို့အကြောင်းအရာများကိုလည်းပဲအလင်းသင့်တယ်လို့ထပ်မံပြီးတော့တင်ပြပေးသွားမှာဖြစ်ပါတယ်အဲ့တော့ Chat GPT ကိုဘယ်နေရာတွေမှာအသုံးပြုနိုင်မလဲဆိုတဲ့အကြောင်းအရာလေးကိုအနှစ်ချုပ်တင်ပြပေးခြင်းပဲဖြစ်ပါတယ်အဲ့တော့ဒီဗီဒီယိုလေးကိုနှစ်သက်လိမ့်မယ်လို့မျှော်လင့်ပါတယ်နှစ်သက်ရင်ဖြင့် like share comment လေးလုပ်ပြီးအားပေးကြပါဦးပြီးတော့ Kantkaw knowledge sharing channel ကိုလည်းပဲကြည့်ပြီးတော့ subscribe မလုပ်ရသေးတဲ့မိတ်ဆွေများနောက်တစ်ခါအသစ်ဝင်ရောက်ကြည့်ရှိတဲ့မိတ်ဆွေများလည်း subscribe လုပ်ဖို့မမေ့ခဲ့ကြပါနဲ့ဟုတ်နောက်တစ်ခါ bell column လေးကိုလည်းတီးပြီးတော့အသစ်သောဗီဒီယိုများကိုကြည့်ရှုနိုင်အောင်ကူညီဆောင်ရွက်ပေးကြပါဦးနောက်တစ်ခါနောက်ထပ်လာမယ့်ဗီဒီယိုမှာထပ်မံဆုံစည်းကြပါစို့အခုလိုဆုံးထိကြည့်ပြီးတဲ့အတွက်အထူးပဲကျေးဇူးတင်ပါတယ်နောက်ထပ်လာမယ့်ဗီဒီယိုမှာထပ်မံဆုံစည်းကြပါစို့အားလုံးကို bye bye